သူစင်ပေါ်တက်တဲ့နေ့မှာကျမတို့ကိုမာလိုက်တယ်။ဒါရေဒီကိစ္စကိုအမေတို့ဒီမှာရှိနေတုန်းကပြည့်ပြတ်သွားအောင်လို့နော်။နေ့ဟာနဲ့စင်ပေါ်တက်တဲ့အခါမှာကောင်းကောင်းမွန်မွန်လေးတတ်တည်ရှိရှိနဲ့ပြောခဲ့ပါလို့မာလိုက်တာ။ကျမသားကြီးစင်ပေါ်ကဆင်းလာတဲ့အခါကျတော့နှကန်းကိုကိုက်ထားတာသွေးတောင်ဆို့သွားပြီ။စဉ်းစားကြည့်။ကျမမိခင်ရဲ့မြင့်တာမိခင်ရဲ့အရေးဆိုတာ။တာသမီးတွေအတွက်ဘလောက်ထိခွန်အားကြီးမားသလဲ။တတ်တည်ဖြစ်စေသလဲဆိုတာ။အဲ့ဒါကိုကွာတချို့လူတွေကလည်းပြောရက်တယ်။ကောင်းကောင်းမပြောတဲ့လူလည်းရှိပါတယ်ဟာသားလေးကအင်္ဂလိပ်စာမတတ်ဘူးလားဘာသာပြန်ခေါ်ရတာလားသားကြီးကအင်္ဂလိပ်စာတတ်ပါတယ်အင်္ဂလိပ်စကားကိုတတ်ပါတယ်ဒါပေမဲ့အကျွမ်းကြီးတော့ဘယ်ဟုတ်မလဲနော်ဘာသာစုံတတ်ရင်တော့ပိုကောင်းတာပေါ့လူတိုင်းလူတိုင်းကကိုယ့်ဘူးနဲ့ကိုယ်လေအထူးသဖြင့်ကျွန်တော်တို့သားမိ၃ဦးကအဲ့အိန္ဒိယမှာဖြစ်လိုက်တဲ့ကိစ္စကသူများထက်ပူပူနေတာပေါ့ဟာဒါပေမဲ့တချို့လူတွေကမကောင်းတဲ့စိတ်နဲ့ပြောတဲ့စကားကျွန်မရှင်းပြမယ်နော်အမလီအင်္ဂလိပ်စကားတော့မတတ်တာစင်ပေါ်တက်ပြီးတော့စောက်ကြွားစောက်ကြွားနေတဲ့။အော်ကျမမုတ်ဆုံးမသားကိုအရင်ပြောရတယ်နော်။ကျမသားဘယ်အချိန်ကတက်သွားပြီးဘယ်အချိန်ကစောက်ကြွားစောက်ကြွားဘယ်အကွက်ကလေး။ကျမကို screenshot လေးရိုက်ပြီးပြပါအောင်။အဲ့လိုအာမနာစရန်မနာလိုတဲ့စိတ်နဲ့ရုပ်မာတဲ့စကားတွေပြောတဲ့လူကိုကျမမိခင်တယောက်အနေနဲ့ခြေခွင့်ပြုပါ။လူတိုင်းရဲ့ဘဝပေးအချိန်နဲ့မတူဘူး။ကျမသားရဲ့ဘဝပေးအခြေအနေကအင်္ဂလိပ်စကားမတက်လဲအဆင်ပြေတယ်။အဲ့ဒီအင်္ဂလိပ်စကားကကျမသားအတွက်ဘဝမဖြစ်နေဘူး။အရင်ကြီးတက်ထားရင်လည်းပဲပြောရမယ့်နေရာတိတ်မရှိဘူး။ကျမတို့နေထိုင်နေတဲ့နေရာကအင်္ဂလိပ်စကားပြောမှရှင်တန်လို့ရတဲ့အမေရိကလည်းမဟုတ်ဘူး။ဒါကြောင့်ကျွမ်းကျင်ရလိမ့်ပါပဲ။ရှက်တရုတ်ဖြစ်နေတဲ့အတွက်တရုတ်စကားကောင်းကောင်းကျွမ်းကျင်တယ်။မြန်မာပြည်မှာဖွားတဲ့အတွက်မြန်မာစကားကိုကောင်းကောင်းရတယ်။အဲ့ဒါဆိုရင်တော်တော်ဖူလုံပြီဆယ်လီခွေးမြော်တယ်လို့သူများဘာသာရစကားကြီးကိုတတ်မဆိုပြီးတော့အချိန်ကုန်ခံပြီးမကြိုးစားနိုင်ဘူးအရာရာကိုစွမ်းဆောင်နိုင်ပြီးလူတက်ကိုတန်ဖိုးရှိစေတဲ့ငွေကိုပဲအဓိကအာရုံထဲမှာထည့်ထားတယ်ဘဝပေးအချိန်တွေကအင်္ဂလိပ်စကားပြောမှရတယ်ဆိုရင်ကျမတို့ကြိုးစားပြီးရှာထားတဲ့ငွေနဲ့အင်္ဂလိပ်စကားအရင်ကျွမ်းကျင်တဲ့ဝန်ထမ်းကိုခံပလိုက်တယ်အဲ့လောက်ပဲဥပမာဂျပန်နိုင်ငံကိုသွားတယ်အင်္ဂလိပ်အရန်ကျွမ်းကိုအင်္ဂလိပ်စကားယူသွားမှုန်နေလိုက်တကယ်စားကောင်းတဲ့ဆူရှိဆိုင်တော်မျှရှာတွေ့မှာမဟုတ်ဘူးနောက်တစ်ခုတ িয়োগ ပီမကြီးသွားတယ်ဘိုယူယူပြီးတော့အင်္ဂလိပ်စကားသွားမှုန်နေလိုက်ညှော်ငော့ရှော်စပ်ပြနှသုံးကုန်ရှော့ပြင်တက်ဆိုပြီးတော့အော်ခံရလိမ့်မယ်နားလေလားဝလုံးတော်တဲ့ကနေပြီးတော့လမတားနဲ့သူ့နေရာနဲ့သူအထားလေးမှန်မှတန်ဖိုးရှိတာအသုံးဝင်တာသူနေရာနဲ့သူအထမမှန်လိုက်ကြည့်တန်ဖိုးမဲ့ပြီးတော့ဘိုယူယူတယ်ဆိုပြီးမှလောင်ပြောင်ခံရအောင်မယ်စဖိုမိုးကိုလိန်ရင်သွားမောင်းခိုင်းလို့မရဘူးစဖိုမိုးကိုမုတ်ဟင်းကားပဲချက်ခိုင်းလို့ရမှာနားလေလားဥပမာအခုကျမပြောမယ် 你会讲中文吗 你可以用中文跟我对话吗ဒါကျမကြွန့်ကျင်တာလေအခုညီးဖြေနိုင်လားညီးမသိဘူးမလားနေတယောက်ကိုမေးတော့မှာမလားအဲ့ဒါလေဘာသာပြန်ပဲလေလူတယောက်ကိုမနာလို့စိတ်ကိန်းအောင်ပြီးရုပ်မာမဲ့အစားအော်ဒီလိုငယ်ငယ်လေးမုတ်ဆိုးမသားကလည်းဖြစ်လိုက်သေးဘယ်လိုစူးစမ်းလဲမသိဘူးကွာဆိုပြီးတော့အတုမင်အတက်တင်ပြီးတော့စူးစမ်းရမှာလေအဲ့လိုအချိန်ကုန်ခံပြီးမနာလို့နေလိုက်ကျမသားကတော့ step by step အမလေးအပေါ်တက်ပြီးတော့နောက်ခါကျရင်ဘယ်သွားသွားကိုယ်ပိုင်လင်းနဲ့သွားတော့မလားလောက်အောင်တိုးတက်နေမှာသူများသားသမီးကိုမိုချိုးမြစ်ချိုးပြောတတ်တဲ့စိတ်ကိုပြင်ပါအဲ့ဒါမှနေကံကောင်းမှကျမသားစင်ပေါ်မှာပြောတယ်လို့ပေါ့သူစိတ်ဖြစ်စည်းတဲ့အခါစိတ်အနောက်ရှက်အရမ်းများတဲ့အခါသူငားစီကိုအမြဲတမ်းတောက်တယ်တဲ့အဲ့ဒီမနာလိုတဲ့တတိုင်ငားစီကိုမနဲ့ငားလုံးညငားလုံးတောက်လိုက်တကယ်ကောင်းသွားမယ်သွေးကိုတန့်ရှင်းရေးလှုပ်လိုက်တဲ့အတွက်မနာလိုစိတ်တွေအများကြီးယော့ပြီးနေဘာလုပ်ရမလဲဆိုတော့အုံနောက်ထဲမှာအလင်းတန်းပေါ်လာလိမ့်မယ်